သိရင်သိတယ်လို့နေရမယ်ဆိုတာကောင်းစံလေးဖြစ်ပါတယ်။အာဘုန်းကြီးတို့ရဲ့လောကမှာလူကျင်ဝတ်စသည်ဖြင့်ပေါ့။စီကံအဘဝနေနေအောင်မြင်မှုအတွက်သောချက်စတဲ့အရာတွေကိုသိကြတယ်။သိတဲ့အခါမှာအဲသိတဲ့အရာတွေကစကားတွေပြောနေလို့မဖြစ်ဘူးလက်တွေ့နေရတယ်။ဥပမာဆိုရင်ဘုန်းကြီးတို့လို့ဆိုတာစာရင်းသင်တာတော့စကားတွေပြောမယ်။အော်တတိပဌံဆရာတရားဆိုတာဒီလိုတတိထားရတယ်ဒီလိုစိတ်မှာအကုသိုလ်မဖြစ်အောင်ဒီလိုထင်ရတယ်စကားပြောရင်လည်းအကုသိုလ်စကားမပါအောင်တတိယဘယ်လိုထင်ရလဲဒါဘုန်းကြီးတို့တွေပြောတယ်သိတာကိုပြောတယ်အေးအရေးကြီးတာကအဲ့သိတဲ့လူမျိုးနေဖို့လိုလိမ့်မယ်ဘုန်းကြီးတည်တရားသိလို့မလို့တရားသိတဲ့အတိုင်းဘုန်းကြီးနေရင်ဘုန်းကြီးကြောင့်ပရမဂုဆုံးဘုန်းကြီးအနာမနေတဲ့ဘုန်းကြီးတပည့်တွေဘုန်းကြီးနဲ့အတူနေတော့ဘုန်းကြီးရက်ရွာကတခါတကမာတွေအေးလေဘုန်းကြီးတည်တယ်လို့မနေတဲ့အခါကြလို့ရှင်ဟာပါဇက်ကဖရာဖရာလက်ကကာယကာယပေါ့ကိုကလောဘရှော့ချောင်းပြောပြီးတော့ကိုကိုတိုင်းတော့လောဘတွေတော့အကြီးနေဆိုရင်ဘုန်းကြီးပတ်ဝန်းကျင်အထမအဦးဆုံးဘုန်းကြီးနဲ့အတူနေတဲ့သူတွေပူလောင်လိမ့်မယ်အေးဘုန်းကြီးပတ်ဝန်းကျင်တစ်ခုလုံးပူလောင်လိမ့်မယ်ဘုန်းကြီးအကြောင်းကိုအဲ့မကောင်းမကျေနပ်လို့မကောင်းထိုင်ပြောနေရတာလည်းပဲဘုန်းကြီးပတ်ဝန်းကျင်မှာလူတွေအကုသိုလ်တွေဖြစ်အဲ့လိုဖြစ်သွားလိုက်တော်တော်သိရင်သိတယ်လို့နေတယ်ဆိုတာဒီလိုနေရေးတယ်ဒါမြတ်စွာဘုရားရဲ့တရားတွေရှိတယ်တိတ်ပြီးတော့လိုချင်တောင်းတမနေနဲ့တိတ်လိုချင်တောင်းတမှုဟာပူလောင်မှုကိုပဲပေးတယ်မလိုချင်ရင်အေးတယ်သိတယ်သိရင်ကိုယ်မလိုချင်အောင်ကိုယ့်ကိုယ်ကိုနေတိုင်းနေတိုင်းပြောထောင်သွားတယ်ကိုယ်စိတ်ကိုအဲအရင်ကလိုချင်စိတ်တွေဖြစ်နေတယ်လေ။လောဘတွေဖြစ်ပြီးတော့အဲ့တော့လိုချင်စိတ်ကိုလျှော့သွားတဲ့အခါနောက်ဘာဖြစ်လာလဲ။ပေးချင်စိတ်တွေပဲဖြစ်လာ။ဒါဘုန်းကြီးတို့ကဒီလိုလက်တွေ့နေရတယ်။လက်တွေ့မနေဘူးဆိုရင်ဘာဖြစ်သွားမလဲ။အော်လက်တွေ့မနေတော့ဒီဘဝမှာတော့မသိသာသလိုပဲတေခါနေရင်သိလိမ့်မယ်။တေခါနေရင်သိလိမ့်မယ်။ကိုသိသလိုကိုမနေခဲ့တဲ့အတွက်ကြောင့်တရားကိုသိတယ်။သိသလိုမျိုးမနေခဲ့တဲ့အတွက်ကြောင့်တေခါနေမှာဘသူ့ကိုမှလက်ထိုးလို့မရတော့ဘူး။တေကံနေကြရင်ဘာမှလိမ်လို့မရတော့ကိုလုတ်ထားတဲ့ကံအတိုင်းသွားမှာပဲကိုလုတ်တဲ့ကံကိုကတတလုံးရတယ်ဒီဘဝမှာဟိုကိုအချိုးအတွက်ဘာလို့ပဲနင်းနေဟလာဘာလို့စီရပဲခုံသွေးဆုပ်ဆုပ်လုတ်ချင်တာလုတ်ရကိုစီချမ်းသာတယ်လို့လုတ်တာလုတ်ဆန်းအဲ့တေကံနေကြရင်သိမယ်တေကံနေကြလို့ရှိရင်ကိုဘလို့ပြောထားတာလဲကိုဘလို့နေခဲ့တာလဲကိုဘလို့လုတ်ခဲ့တာလဲဒီအကုန်လုံးကအဲ့အချိန်မှာဘာလို့ကိုမှပြုံးပြလို့မရတော့လှုပ်ထားတဲ့အတိုင်းဟိုဘက်မှာဒီဆောင်ပိသားဖြစ်သွားပြီအဲကြောင့်သိရင်သိတယ်လို့နေရပါတယ်တရားကိုသိရင်တရားကိုသိတယ်လို့နေဖို့လိုအပ်တယ်မေတ္တာပေးရင်လောကကြီးကအေးတယ်ခွင့်လွတ်လိုက်ရင်အေးတယ်သိတယ်သိရင်သိတယ်လို့နေမေတ္တာပေးခွင့်လွတ်ပေးအေးချမ်းသာတာပေါ့အေးချမ်းစေသောတရားကိုမြတ်စွာဘုရားဟောတယ်အေးမြတ်စွာဘုရားရဲ့တရားအေးစေတယ်ကွယ်မြတ်စွာဘုရားရဲ့တရားအေးစေတယ်ကွယ်ဆိုလို့ရှိရင်ကိုယ်လည်းအေးအောင်လုပ်ပေါ့ဒီလိုမျိုးပေါ့လက်စွာဘုရားရဲ့တရားအေးစီတယ်ကွယ်ငါကလာပူလောင်နေတာဒါမဟုတ်တော့လက်စွာဘုရားတရားတော့တရားတော်လေးကတော့ငြိမ်းပါရဲ့ကွယ်ငါကတော့ပုထုရှင်ဖြစ်နေတဲ့အတွက်ကြောင့်မကျင့်နိုင်သေးပါဘူးကွယ်အေးမကျင့်နိုင်သေးလို့ရှိရင်တော့မရဲဘူးကာကနေသွားပေါ့ဒီလိုမျိုးပဲပြောရမှာပေါ့အဲ့လိုမျိုးဆိုတဲ့အခါကျတော့သိရင်သိတယ်လို့နေပါသိတယ်လို့နေတော့အားဖြင့်အန္တရာယ်ကင်းတဲ့တရားသည်တရားကျင့်တော်သူကိုဆောင်လျှောက်တယ်တဲ့တရားမကျင့်တဲ့သူကိုတရားမဆောင်လျှောက်ဘယ်ကနေဆောင်လျှောက်တာလဲငရဲမကြောင်ဆောင်လျှောက်တာအပင်မကြောင်ဆောင်လျှောက်တာဒါကြောင့်တရားနာပရိသတ်တို့လည်းကိုသိသောတရားကိုကိုယ်တိုင်ကျင့်နိုင်ကြကုန်၍ကိုယ့်ကိုယ်ကိုဆောင်လျှောက်နိုင်သူတွေဖြစ်ကြပါစေလို့ဆုတောင်းပေးတဲ့အားလုံးအေးချမ်းပါစေ။